ကဲ Donald Trump နဲ့ Elon Musk လည်းပြန်တဲ့သွားပြီသူတို့တဲ့မတဲ့ကျွန်တော်အလုပ်ကအင်္ဂလိပ်စာသင်ရမယ်အလုပ်ဟလားဒီနေ့ idiom တစ်ခုသင်ပေးမယ် he will chew you up and spit you out သူမင်းကိုဝါပြီးတော့ထွေးထုတ်ပလိုက်လိမ့်မယ်ဘာပြောရလဲရှင်းနေတာပဲလေသူမင်းကိုအသုံးချသွားမယ်အကောင်းဆုံးအရာတွေကိုစုပ်ယူဝါမျိုးသွားမယ်ပြီးရင်မင်းကိုထွေးထုတ်ပလိုက်လိမ့်မယ်အဲ့တော့တချို့ main လေးတွေလည်းအားတွေတော့ပြောလို့မရဘူးသူတို့အားတာမဟုတ်ဘူးသူတို့သိတယ်သူတို့ကအဲ့လိုလုပ်မယ်ဆိုတာသိတယ်သူကကြည်နက်နက်ကြီးနဲ့လက်ခံတာso he will chew you up and spit you out ကိုနောက်ပြီးအသုံးချသွားတဲ့တငယ်ချင်းတွေရှိမယ်နောက်တစ်ချိန်ပြန်ဆုံတဲ့အခါမှာ you chewed me up and spit me out မင်းကဝါပြီးတော့ထွေးထုတ်ခဲ့တယ်ကွာနောက်ပြီးတော့ချစ်သူတွေရီးစားတွေလမ်းခွဲတဲ့အခါမှာလဲနော်ချစ်သူတွေရီးစားတွေလမ်းခွဲတဲ့အခါမှာကိုကဖျက်လိုက်တဲ့လူကိုနောက်လူတယောက်ကအမျက်တနိုးတန်ဖိုးထားနေရင်မနာလို့ jealousy တွေအများကြီးနဲ့သွားပြောကြတယ်လေ I chewed her up and spit her out now you're valuing her anyway သုံးလို့ကောင်းတဲ့ idiom တစ်ခုပါ Trump နဲ့ Elon Musk လည်းအမြဲတဲ့နေကြပါစေသူတို့ရန်ဖြစ်ရင်စိတ်ညစ်ရလွန်းလို့ပါ okay